ကျွန်တော်တို့ကဘာပေါ်မှာညတကောင်ရန်နေထွက်နေတာဒါမှမဟုတ်နေ့လေကြောင်တောင်မှောင်မဲနေတာမျိုးဟာနက္ခတဗေဒဆိုင်ရာအလွန်ကိုစမ်းကြယ်တဲ့ဖြစ်စဉ်တစ်ခုပါဒီလိုထူးခြားတဲ့ဖြစ်စဉ်တွေကိုတော့ကမ္ဘာမြောက်ဘက်စွန်းနဲ့တောင်ဘက်စွန်းမှာရှိတဲ့ဝင်ရိုးစွန်းဆက်ဝိုင်းပိုလာဆာကဲအတွင်းမှာရှိတဲ့နိုင်ငံတွေမှာပဲတွေ့မြင်နိုင်တာဖြစ်ပါတယ်။နေရာဒီမှာဆိုရင်မြောက်ဝင်ရိုးစွန်းဟာနေဘက်ကိုအစွမ်းကုန်စောင်းနေတာကြောင့်အာတိတ်ဒေသအတွင်းမှာရှိတဲ့နေရာတွေဟာ24နိုင်ပတ်လုံးနေအောင်ဒီထဲကနေလုံးဝထွက်မသွားတော့ပါဘူး။နော်ဝေးအိုက်စလန်နဲ့ကနေဒါမြောက်ပိုင်းလိုနိုင်ငံတွေမှာဆိုရင်နေဟာမိုးကုတ်ဆက်ဝိုင်းနားထိဆင်းသွားပြီမဲ့လုံးဝဝင်မသွားပဲတညလုံးလင်းထိန်နေတဲ့တကောင်ရန်နေမင်းကိုတွေ့ရမှာပါ။စောင်းဝတ်တီရောက်လာတဲ့အခါမှာတော့အရှင်တွေကလုံးဝပြောင်းပြန်ဖြစ်သွားပါတော့တယ်ဒီတစ်ခါမှာတော့မြောက်ဝင်ရိုးစွန်းဟာနေနဲ့ဝေးရကိုစွမ်းကုန်စောင်းသွားတာကြောင့်ဖြစ်ပါတယ်အဲ့ဒီချိန်မှာတော့ဒီဒေသတွေဟာရပ်ပေါင်းများစွာကနေလနဲ့ချီကြာမြင့်တဲ့ဒီနေအောင်ကိုလုံးဝမမြင်ရတော့ပဲတနေ့လုံးမှောင်မဲနေတဲ့ဝင်ရိုးစွန်းညကိုကြုံတွေ့ရတာပါပဲမြောက်ဘက်မှာနေမွေတဲ့နေရာတွေဖြစ်နေချိန်မှာတောင်ဝင်ရိုးစွန်းအန်တာတိကမှာတော့နေအောင်လုံးဝမရတဲ့ဝင်ရိုးစွန်းညဖြစ်နေတယ်လို့တစ်ဖက်နဲ့တစ်ဖက်ကအမြဲတမ်းပြောင်းပြန်ဖြစ်နေတာပါဒီဒေသကလူတွေဟာနေမွေတဲ့အခါမှာအိပ်ပျော်ဖို့အတွက်လိုက်ကအထူကြီးတွေသုံးရတယ်လို့နေမထွက်တဲ့အမောင်လူတွေမှာတော့ဗီတာမင် D ကိုမဖြစ်မနေမိဝဲကြရပါတယ်နော်ဝေနိုင်ငံကဟမ်မာဖက်စ်မြို့မှာဆိုရင်မေလ23ရက်ကနေဇူလိုင်လ29ရက်နေ့ထိရက်ပေါင်း80ကျော်ကြာအောင်နေဟာမိုးကုတ်စဝိုင်းအောက်ကိုလုံးဝဝင်မသွားပါဘူးဒီစမ်းကျက်တဲ့ဖြစ်စဉ်တွေအားလုံးဟာကျွန်တော်တို့ကဘာကြီးရဲ့ 23.5 ဒီဂရီစောင်းနေတဲ့ဝင်ရိုးလေးကနေဖန်တီးပေးထားတဲ့စက်ကြဝဠာရဲ့အလားတရားတွေပဲ